ဓမ္မဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ဗုဒ္ဓဘုရားသာသနာနှစ်မြန်မာပြည်အပိုင်းနှစ်ညီကုန်းပိုင်းမြန်မာပြည်နှစ်ဗုဒ္ဓသာသနာတိရိလင်္ကာမှာစပေပေါ်မှတ်တမ်းတင်ကြတဲ့စာရိယာတင်ထားတဲ့အတိုင်းအွှေအလျားနောက်ထပ်မဖြစ်တော့တာတွေ့ရတယ်။ထိုင်းလောကမောရီးယားနဲ့မြန်မာလူစီဒီစာရီပြန့်ပွားလာတာလေဒီနိုင်ငံတွေမှာရှိတာတွေကိုဒီနေ့တိုက်ကြည့်တော့တူနေတယ်။တူနေတယ်ပြောရတဲ့အဖြစ်ရှိတာတွေ့ရလို့ပဲ။ဒီနိုင်ငံတွေမှာရှိကြတဲ့သာသနာဝန်ထမ်းတွေဟာတိရိလင်္ကာကပြေရလာတာဟုတ်ကောင်းမှဟုတ်မှဖြစ်ပေမဲ့သာသနာဝန်ထမ်းတွေလက်ရောက်နေတဲ့စာရီကတော့တိရိလင်္ကာကပြေလျားလာတာပြီပဲဒီမှာနိုင်ငံကိုသာသနာဝန်ထမ်းတွေရောက်နေတာတော့နည်းနည်းစောစောကားလို့သိရတယ်အိန္ဒိယဘင်္ဂလားဘက်ကစင်ပွားရောက်လာတဲ့ပုံရှိတယ်မဟာယာနရောထေရဝါဒပါရောက်နေကြတဲ့ပုံပဲရခိုင်ပြူမွန်တွေကိုမင်းကိုချင်းနဲ့အုပ်ချုပ်နေကြစဉ်ကလေးကပဲသာသနာ1600နှစ်လောက်မှာပကံကအနောယထာကအလုံးကိုစုစည်းပြီးမင်းလို့အုပ်ချုပ်လာတယ်။အဲ့ဒီအချိန်ကမွန်ရခိုင်တို့ဘက်မှာသာသနာဟာထေရဝါဒတွေပဲရှိပုံပဲ။ပကံမှာတော့မဟာယာနတွေပဲလွှမ်းမိုးကြတယ်။ဒီနေရာမှာထေရဝါဒနဲ့မဟာယာနရဲ့ခြားနားချက်ကိုမြင်ကြည့်ရမယ်။ထေရဝါဒဟာဘုဒ္ဓဘုရားဟောခဲ့တဲ့သဘောတရားတွေမပြောင်းမရှားအောင်လေ့လာနေပြီးအကျင့်အဖြစ်နဲ့ဝိနည်းဟူလိုက်နာနေကြပြီးလူသားဥဆောင်မှုပေးတာတွေ့ရတယ်။မဟာယာနကတော့ဗုဒ္ဓဘုရားညွန်ပြတယ်ဆိုတာတွေနဲ့ညီတဲ့လက်တွေ့လုပ်ငန်းလုပ်တာတွေကိုလိုက်နာနေကြပြီးလူလောကဥဆောင်မှုပေးနေကြတယ်။တနည်းပြောရင်ထေရဝါဒကဗုဒ္ဓဘုရားဟောပြောချက်တွေကိုလူတွေအားဟောပြောပေးတယ်။မဟာယာနကဗုဒ္ဓဘုရားရည်ရွယ်ချက်များပါတဲ့လူလုပ်ငန်းတွေညွန်ပြပေးတယ်။နှစ်ဦးလုံးရဲ့လို့ရဟာကောင်းကြတာကြီးဖြစ်ပေမဲ့အရိယသစ္စာအသေးနှလုံးမရှိတော့တဲ့သဘောတရားကိုဆောင်ရွက်ကြတာဖြစ်လို့နှစ်ဦးလုံးပဲအကျိုးမများကြပါဘူးရခိုင်မော်နဲ့ရှမ်းကချင်ဆဆရီပကံအောက်ရောက်ကြရတာဟာအနောယထာရဲ့သူ့လူတွေရဲ့စည်ရေးစွမ်းရည်ကြောင့်လို့ပြောရမှာဖြစ်ပေမဲ့ဒီလိုစွမ်းရည်ရှိရခြင်းရဲ့အကြောင်းကိုမရေတွက်သေးထားရင်ပြည့်စုံမှာမဟုတ်တာပဲလူစွမ်းရည်တိဖို့မှာအဲ့ဒီလူတွေကိုဘာကဥဆောင်မှုပေးနေတယ်လဲတိဖို့ဟာအရေးကြီးတာပဲအဲ့ဒီဥဆောင်မှုပေးတဲ့လုပ်ငန်းဟာအပြင်းပြေလောက်လုပ်နေကြတာမဟုတ်ကြဘူးလူပုံပန်းကိုဖန်တီးနေကြတာတွေပဲဖြစ်ကြတယ်ပကံအရေးသာသနာဝန်ထမ်းတွေရဲ့ကြောင်းတင်ကြားချက်တွေဟာလူစွမ်းလူစားကိုတက်ထက်စီပြောင်းစီနိုင်မယ်တိုက်ခိုက်ရေးပညာ၊ကျန်းမာရေးပညာ၊တိဘုတ်ကခုအမှုပညာ၊ဝေဒပညာအစစတွေဟာလူစွမ်းလူကထက်စီတာတွေပဲ။ဒီလူပညာတွေတင်ကြားပေးခံရသူနဲ့မခံရသူဒီမရှိရှင်မခံရသူဟာရှုံးရမှာပဲပေါ့။ပကံနွေထာရဲ့အောင်ပွဲဟာအရေးကြီးရဲ့အောင်ပွဲလို့ပြောရင်ရနိုင်မှာပဲ။နောယထာကပကံအင်ပါယာထောင်ပြီးနောက်မှာထေရဝါဒသာသနာဝန်ထမ်းတွေကိုပကံမှာညီယာပေးပြီးအရေးတွေကိုထေရဝါဒသာသနာဝန်ထမ်းတွေအတိုင်းနေစီတဲ့မနေလိုသူကိုမင်းမှုထမ်းရနေရာတွေယူစီတဲ့ဒီလိုနဲ့ပမာပြည်မဟာယာနသာသနာဝန်ထမ်းလောကကိုညီငုံချုပ်စီခဲ့တဲ့အရေးတွေဟာထေရဝါဒသာသနာဝန်ထမ်းဖြစ်ခံယူကြပေမဲ့ပင်ကူအလေးချက်များကိုထေရဝါဒသာသနာဝန်ထမ်းဖြစ်အတွင်းနဲ့အရောက်ယူဆောင်လာကြတာတွေ့ရတယ်။ပေရင်ဟူရာစေဝါကုခံဆဆရီပဲ။နောက်ခါမှာဒါရီဆောင်ရွက်တဲ့ထေရဝါဒသာသနာဝန်ထမ်းဂိုင်းကိုပွဲချောင်းထေရဝါဒသာသနာဝန်ထမ်းလို့သိကြရတယ်။ဗမာမင်းဆက်အားလုံးထဲမှာနောက်ဆုံးတစ်ဆက်သေးပဲပွဲချောင်းအယူသိမ်းခံရတယ်ပြောရမယ်။ဒါလေအဲ့ဒီပမာမင်းကအထက်ပမာပြည်ပဲအုတ်ချုပ်သူဖြစ်တော့အောက်ပမာပြည်မှာပွဲချောင်းသာသနာအထွန်းကားမပြတ်ကြဘူးပဲ။ဒီရင်ဟူရာစေဝါကိုခံတဲ့တိမုတ်ကကုံအဆက်ဆက်ပညာကြီးတင်ကြားပေးလျက်ပဲရှိကြတာတွေ့နိုင်တယ်။ပမာပြည်လွတ်လပ်ပြီးချိန်မှာတော့ဒီမိုကရေစီစနစ်နဲ့အုတ်ချုပ်လာတယ်။အဲ့ဒီအချိန်မှာအုပ်ချုပ်သူဟာတိုင်းပြည်ရဲ့ပညာရေးကျန်းမာရေးအစစအဝေးကိုဝန်ကြီးဌာနတွေထားပြီးတာဝန်ယူဆပြုလာရတယ်။နှစ်အနည်းငယ်လောက်ရလာတဲ့အခါရွာတွေမှာပညာသင်ကျောင်းတွေဖွင့်လာကြတယ်။သာသနာဝန်ထမ်းတွေရဲ့ကျောင်းနဲ့တွဲတာတွဲ၊ကွဲတာကွဲပဲ။တွဲတွဲကွဲကွဲသာသနာဝန်ထမ်းတွေပညာသင်ကြားပေးရမှုတော့ကျွတ်နေသွားတာအသေးချာပဲ။
陈亚拉罗平阳丁家被亚母们洗得老累多了。空气欧洲内不麻痹的。他为没不麻痹嘛他的那位男女先说哈叫我们家的吧。他的那位男女我不麻痹了空气路口我都弄家的。第一口我哈带你欧洲没漏的我都忙嘛没别杀的我哈口的我哈拉路地亚的。空气哈带你也是亚的。他将是亚的路来口家亚的。但比欧洲都不行啊啥但比是努力阿罗哈风机也一步干燥好真话看来亚都已经撇到风机哈努阿罗也念来女的。他讲风机哈但比嘛欧洲是中毒的。明阿罗阿那是中国风机嘛欧洲是不趁阿这是的最亚的。风机哈把他一刚刚撇的那边呀一马的大文章撇的比如在马一马的大文章都撇的那比如欧洲一马的说破困系都撇的。那时候你呢会是一包腰啊的西路尼亚当天呢啊不撇表演应当咱们呀都能啊轮来都撇的来太阳马的。大家不麻痹的里哈风机面也电话是我干照一步看家亚拉的门路家亚拉的。今天里哈风机边亚也要个出的速度嘛。在那一亚里呢一列的戏的对亚的。在马亚亚里的我的边密库设备。把他一列四百多多面面的密库设备。我咋来的路吧呗。干照是我干路的速度嘛。过路边面过包腰呢，米把布包里个，看哪个家丫头为几老撇家没？第六，都路我家哈，谁家老没洗边面，洗面为薄。不麻痹要你的大的那哈，一点不麻痹个，比都比大鱼，本本鱼，看你被你的热带鱼撇的。不麻路大鱼，我脑哈，提拉瓦拉不打巴达的。不麻痹个路也刚数有一面哈，提拉瓦拉布达达的那也放在西亚没。不麻痹路里啊，工具单的龙皮的树影，提拉瓦拉布达达的那哈，一滴工具单也少歪歪，少歪西的老歪的工具单哈，漏漏来没。不麻痹路里嘞，提拉瓦拉达的那西的老歪，对口标数就木上月家里没。马地都是一片一的买哈，后头也闻不新鲜呐，看你丫的路牛对呀嘞，眼眼别别处处眼眼对人对眼，奇妙了妙，没啦没吧，没地没年纪呗。哎啦，顾客骂呗没好呗，不看面上是干冰呀，因为光芒开对面，因为开落来比开对马嘞，地内没差呗。马那里几家，多大里几家，没那路温度没啥里嘞，夸张嘞高。亲亲女的亲亲没牙人妈阿格里的牙人的泡边格林年女的捏捏也是为了西部有单一个读书人的地特不妈妈不好打的。古德库的亲弟那个没昂不输了路因的一妈另外男人没牙个人你都没牙个男人的另外我都提了的。因一牙一月月那个一妈的你不你路没压家伙，修炼的你见面难度个，你没看难度呗？这场那个那路里嘞，第六位属于，哎啦，我们表的不路表呀嘛呗。第八的那奥干路里第六片里的那，第八的那那第六十四的属的记录对呀啦，表啦片路呗。这场个路里第六位片里的属于嘞，第六个人用表里的大的那哈，第六片里路呗，六十四呀嘛呗。因你不大大的那一也对。现在那一路个八张地路片下来细细呀没。不大大的那哈你也得啥欧娜没把握的路上你啊我对呀没。欧娜没路上木啊铺的也路上木的。他讲路里也路上木的啊铺的也不会看他呀路里也路上木的骗你家啦嘞。在买那几笔钱，不打巴打为物业里的男人的男人嘛，面拉高拉没。这里男人也男人的男人，大路不挖哈，不打巴打为么好多年也不挖呢，出门查那边撇的对呀没。男人也老了说撇头目不撇头目哈，不打巴打男人撇钱没撇钱呢，没得钱的，讲电路他老管的，没电路没管家的，虽然没有撇家的。
သမာဓိလဲဒီအထဲကပဲပေါ့ဘုရားဘာသာရဲ့တစ်ခုလေးဖြစ်တဲ့ရည်ရွယ်ချက်ဟာလူတွေကိုယ်ကျမကိုဖန်တီးနိုင်ရဖို့ဒါမှမဟုတ်လူတွေအမိကိုကင်းကြဖို့ဒါမှမဟုတ်လူတွေဝိမု ക്തി ဖြစ်ကြဖို့လွတ်လပ်စွာရှင်သန်ခွင့်ရကြဖို့နိဗ္ဗာန်ရောက်ကြဖို့ပဲပေါ့ဒီနေ့ကမ္ဘာမှာဖြန့်နေတဲ့ဘုရားဘာသာဟာဒီရည်ရွယ်ချက်အရောက်လှမ်းလို့လမ်းမပါတော့ဘူးပဲမြန်မာဘုရားဘာသာလဲဒီဘုရားဘာသာပဲပေါ့ဒါရီကြောင့်ဗမာပြည်ဟာနိုင်ထက်စီးနှင်းဝါဒဒါမှမဟုတ်နိုင်ရာစားဝါဒလွှမ်းမိုးတဲ့နိုင်ငံဖြစ်တယ်။ဒီဖြစ်ဟာတမိုင်းလေးကမြန်မာနိုင်ငံကအစပဲ။တမိုင်းစတင်တဲ့မြန်မာနိုင်ငံကအစပြုပြောရင်ဒီနေ့မြန်မာပြည်ရဲ့ခြံစည်းရိုးကိုခတ်ခဲ့တဲ့ပကံအနော်ယထာကစတဲ့စပြောရမှာပဲ။အနော်ယထာဟာဗုဒ္ဓဘုရားရှိစဉ်ကဘယင်များနဲ့မခြားပဲဖြစ်မယ်။လက်ရုံးရည်နဲ့အုတ်ချုပ်သူပဲပေါ့။ဒီတော့နိုင်ငံတော်အာဏာဟာသူ့အာဏာပဲဖြစ်တယ်။သူဟာတိရဝါဒဗုဒ္ဓသာသနာကိုပကံယူလာပြီးပကံမှာရှိရင်မဟာယနဗုဒ္ဓသာသနာဝင်အရေးတွေကိုတိရဝါဒဘာသာအတွင်းဘာသာအတွင်းသွင်းပြီးသာသနာတစ်ခုလေးဖြစ်အောင်ဆောင်ရွက်ခဲ့သူဖြစ်တယ်။ပကံမှာရှိကရှိခဲ့တဲ့အရေးတွေဟာမဟာယနဗုဒ္ဓဘာသာပြီးပြီးလူမှုလုပ်ငန်းခတ်သိမ်းကိုဥဆောင်လမ်းညွှန်မှုပေးနေကြသူများဖြစ်ကြတယ်။လူများကျမ်းမာရေးဖြောပြေးရေးနေထိုင်ရေးတိုက်ခိုက်ရေးခုခံရေးအစစအရေးများအတွက်ဥဆောင်မှုပေးနေကြသူများဖြစ်ကြတယ်။ဒီတော့သူတို့ဟာလူများနဲ့ရောထွေးနေကြရမှာမလွဲပေါ့။ထေရဝါဒဗုဒ္ဓဘာသာအနေထားကတော့ဒီလိုရှိကောင်းမှရှိမယ်။ခေအလျောက်အနေပါရှိကောင်းလည်းရှိနေမလားတွေးလောက်တာလည်းတွေ့ရတယ်။ဗုဒ္ဓဘုရားလက်ထက်ကဗုဒ္ဓသာသနာဟာလူမှုဘဝများနဲ့တီးခြားဖြစ်တယ်။ဗုဒ္ဓသာသနာဝင်တွေဟာတော်တယ်မှာပဲနေကြပြီးလူများကမြို့နဲ့ရွာတွေမှာနေကြတာပဲသာသနာဝင်များကပစ္စည်းလေးမျိုးလူတဲ့အခါလဲလူများထံကတ်ကြပြီးလူများကိုဗုဒ္ဓဘုရားဟောပြောချက်များနဲ့ဆုံးမပေးကြတာကိုလို့တာကိုယ်နေနာကိုနေကြတာပဲအရေးနဲ့အယောခံရပြီးအရေးများကိုစီးကတ်ခဲ့ကြတဲ့ပကံသူပကံသားရဲ့အကူအွယ်ကိုခံကြခံရတဲ့ထေရဝါဒဗုဒ္ဓဘာသာသာသနာဝင်များရဲ့ဘဝဟာဝိဗန်ကြည့်ရင်မသိနိုင်စရာမရှိတော့ဘူးမရှိတော့ဘူးပေါ့ပကံသမိုင်းတွေကပန့်တကူစရာတော့စကြူတူမြတ်စရာတော့ပေါင်လောင်းပေါင်လောင်းရှင်ကတ္တပစရာတော့အဆအဆဆရာတော်ကြီးဟာအရေးအမှုအသက်တွေရနေတဲ့ထေရဝါဒဗုဒ္ဓသာသနာဝင်တွေအဖြစ်တွေ့နိုင်တာပဲ။ပင်ရအင်းဝကုန်းဖောင်တို့ဖြစ်တွေမှာပွဲကြောင်းတွေအဖြစ်ရက်တည်နေကြပြီပဲ။ပွဲကြောင်းတွေဟာအရေးတို့စနစ်တကျအားလုံးကိုတင်ကြားပေးနေခဲ့ကြပြီ။တင်ကြားပေးတဲ့ရာဇဝင်နိတိစာရေးအဆအဆဝိဇာပညာရဲ့များနဲ့ကျမ်းမာရေးစေဝါအတက်ဒုဒ္ဒါလန်ဒီအတက်စင်စည်းမြင်းစည်းအတက်ဆဆသိပ်ပံပညာရဲ့များကိုကွဲကြောင်းများကတင်ကြားပေးကြတာပဲ။ဒါရီကြောင့်ဗုဒ္ဓဘာသာသာသနာဝန်ထမ်းများဟာတိုင်းပြည်ရဲ့ဆရာတော်များနေရာမှာထားပြီးအကူအစားခံရသူများဖြစ်ကြတယ်။ဘယင်ဟာတိုင်းပြည်ရဲ့အုပ်ချုပ်သူလူဖြစ်တယ်လို့သာသနာဝန်ထမ်းများကတိုင်းပြည်ရဲ့ပညာရဲ့များကိုတင်ကြားပေးသူဆရာတော်များဖြစ်ကြတယ်။ဒါကြောင့်သာသနာဝန်ထမ်းများကိုဘယင်နှင့်ပြည်သူကအလေးအမြတ်ပုဂ္ဂိုလ်များအဖြစ်အတိအမှတ်ပြုကြရတယ်။သာသနာဝန်ထမ်းများရဲ့အရေးအတွက်ကလည်းနည်းလာတာမဟုတ်ဘူး။ပြည်သူတရားမှာတဦးကျလောက်ရှိတာဆိုတော့ပြည်သူရဲ့တရားခိုင်နှုံးလို့ပြောရမယ်။အဲ့ဒါဒီနေ့ခေတ်အထိဒီနှုံးတိုင်းရှိတာပဲ။ဘုဒ္ဓဘာသာသာသနာဝန်ထမ်းတွေဟာပြည်သူတွေရဲ့မြတ်နိုးပူဇော်မှုကိုအပြည့်ရသူများဖြစ်ကြတယ်။ဒီနေရာမှာအတူဝမ်းသာစရာမဟုတ်တာတစ်ချက်ပြောရမယ်။အဲ့ဒါကဗုဒ္ဓသာသနာဝန်ထမ်းအဖြစ်အမြန်နိုးပူဇော်ခံရတာမဟုတ်တာပဲ။အဲ့ဒါအမှန်ပဲ။ဗုဒ္ဓဘာသာသာသနာဝန်ထမ်းတွေဟာဗုဒ္ဓဘာသာသာသနာဝန်တာဝန်တာကိုထမ်းရွက်ဖို့သာသနာဖြစ်တဲ့အရိယသစ္စာများသူတို့ထံမရှိကြတာကြောင့်ပဲ။သူတို့ဟာဝိနည်းရတွေအပြည့်လိုက်နာကြမယ်ဓမ္မတွေအစင်စင်သင်ပေးကြသင်ယူကြတာတွေလုပ်ကြမယ်သင်ကြားပြီးတာတွေအပြောက်အရှာတွေမရှိအောင်ရွတ်ဖတ်ကြတရစေကြတာတွေလုပ်ကြမယ်ဒါရီယာသာသနာဝန်တာကြီးလို့သူတို့ယုံကြည်ကြတယ်အရိယာဖြစ်ဖို့ဓမ္မကိုတော့သူတို့လက်ဆောင်ကြတယ်သူတို့သိကြတဲ့အရိယာဓမ္မတွေဟာသူတို့လက်လန်းမမီရာရောက်နေတာသူတို့သိကြတယ်
သူတို့တည်ကြတဲ့အရိယဓမ္မဟာသူတို့ကိုယ်ကိုသူတို့မဟုတ်ဘူးလို့အတိပေးချက်ပဲလူဟာကိုယ့်ကိုယ်ကိုကိုယ့်ကိုယ်မဟုတ်ဘူးလို့သိလို့မဖြစ်တာပဲအဲ့ဒါဖြစ်လိုက်ရင်လည်းမတွေးဝင်လောက်အောင်ထိတ်လန့်ရလိမ့်မယ်ကိုယ့်ကိုယ်ဟာကိုယ့်ကိုယ်မဟုတ်ဘူးဆိုရင်လောကမှာအကောင်းဆုံးရုပ်မြတ်ဘာမှလိုက်နာလျာမလိုက်နာလျာမရှိဖြစ်ပြီပဲကိုယ့်ကိုယ်အတွက်မကောင်းရှောင်ရှားအကောင်းပွားလုပ်ကြရတာမဟုတ်လားအဲ့အရာဘာမှမရှိဘူးဆိုရင်အမှောင်ဆုံးတုံညာရောက်မှာပေါ့ဒီတော့ကိုယ့်ကိုယ်ပျောက်မှကြောက်ပြီးသူတို့တည်တဲ့အရိယာတရားဆိုတာကိုမျိုးမချကြပဲပါဆက်သေးပဲငုံထားကြတဲ့တာဝန်ကိုခံကြတယ်ယောဂါပျောက်ဖို့တောက်ရတဲ့စီအမှန်ကိုမျိုးမချပဲပါဆက်သေးငုံထားရင်ယောဂါမပျောက်မှအတေချာပဲယောဂါပြောက်ဖို့စေးလို့ညွှန်ထားရင်လည်းအစိတ်ဖြစ်တဲ့စေးအမားကိုမြူချတာမလုပ်ဘဲပါဇက်သေးငုံထားတာအတွက်စိတ်တင့်ပြီးပျက်စီးရတဲ့အဖြစ်ကတော့လွတ်တာပဲဒါပေမဲ့မတည်တာပဲရှိတယ်ယောဂါတော့မပြောက်ဘူးဒါကြောင့်သူတို့ဟာသာသနာဝန်ထမ်းနေရပြီမဲ့လောဘဒေါသမောဟဒိဋ္ဌိအဆအဆတွေကြီးကြတဲ့နေရာမှာလူများနဲ့မချာဖြစ်ကြတယ်ဒါတွေကြောင့်ဖြစ်ကြတဲ့ကံနဲ့ဝိပတ်တွေရဲ့ပျက်စီးဆိုးရတာတွေမသိမြင်နဲ့ဒါတွေမဖြစ်ဖို့ခေါင်းပါတာတွေဘလောက်ကျင့်ကျင့်ဒါတွေကိုပေနိုင်တာမဖြစ်ကြဘူးဒီတိစရာတွေတိဖို့ကလေအတိခံရတဲ့ကံနဲ့ဝိပတ်တွေရဲ့ပျက်စီးဆိုးရတာတွေမသိမြင်နဲ့ဒါတွေမဖြစ်ဖို့ခေါင်းပါတာတွေဘလောက်ကျင့်ကျင့်ဒါတွေကိုပေနိုင်တာမဖြစ်ကြဘူးဒီတိစရာတွေတိဖို့ကလေအတိခံရတဲ့ကံနဲ့ဝိပတ်တွေကိုမကက်ရောက်မမိဝဲပဲနေပြီးဒီကံနဲ့ဝိပတ်တွေကိုဝေဖန်တာတွေလုပ်ရမှာမဟုတ်လားဒါမှလောဘဒေါသမောဟအဆအဆတွေငြိမ်းရရောက်မယ်ဒါအရိယသစ္စာစနစ်ပဲဒီစနစ်ဟာသူတို့စီမှာမပါလာဘူးစနစ်ကြလက်တက်ကဘာသာရေးအမှုခံရလို့ဗုဒ္ဓဘုရားကိုယ်တိုင်ပိရှင်ုဝင်စားအဖြစ်ခံရတာနဲ့ပါသွားတာခံရတယ်ဘုရားဘုရားကိုယ်တိုင်မမွေးမိကတဏီယာယာကလာသူဖြစ်တယ်ခံယူတော့ခံယူသူဘုရားဘာသာဝင်တွေတဲမှာရှေးဘဝနောက်ဘဝခံယူကြပြီပေါ့အဲ့ဒါတွေကဘလို့သွားနေပြောဖို့လက်တယ်ကံဖြစ်ယူကြကြတဲ့ကကံဝိဘတ်တို့ရဲ့တဘာဝအမှန်အတိကွယ်ခဲ့ပြီပဲဒါကြောင့်ကံရဲ့အကြောင်းဖြစ်တဲ့လောဘဒေါသမောဟတွေဖြစ်ထွန်းကျင်တဲ့လောက်ဖြစ်ထွန်းစီပင်ခွင့်ရကြတော့တာပဲဒါကြောင့်ဗုဒ္ဓဘာသာသာသနာဝန်ထမ်းတွေဟာသူတို့ရဲ့သာသနာအပြုခံလူများနဲ့မခြားလောဘဒေါသမောဟအဆအဆများဖြစ်ပွားလျက်ရှိကြတာပဲဒီတရားတွေဟာမာနရဲ့ကြော့ခွင်းနေဖြစ်ကြောင်းဗုဒ္ဓဘုရားညွှန်ကြားခဲ့တယ်မာနရဲ့ကြော့ခွင်းဆိုလေဒါကိုသူတို့မသိကြဘူးဒါကြောင့်လည်းဒါကိုမကြောက်ကြဘူးမကြောက်တာနဲ့ပဲကြောက်စရာကလွတ်တာတော့မဟုတ်ဘူးပဲကြောက်စရာဟာအာနာစက်ပဲအနာဇက်အလေပတ်ခံရတာဟာမာနက်အစမ်းခံရတာပဲလောဘဒေါသအဆအဆကြော်ခွင်းအမိမခံရသူကအနာဇက်အလေမခံရဘူးလေဗုဒ္ဓဘာသာသာသနာဝန်ထမ်းတွေဟာအရိယသစ္စာအကွယ်ခံရတာကြောင့်လောဘဒေါသအဆအဆကိလေသာတွေပယ်ဖို့သိက္ခာတွေဖြစ်ကြတဲ့အတိတိလအတိစိတ်တအတိပညာသိက္ခာတွေကိုဖြစ်ကျင့်ခွင့်မရကြဘူးသိခွင့်ပင်မရဖြစ်ခဲ့ကြရတယ်တိလာကိုအာကျူခွန်လွဲကျင့်ပေမဲ့ပညာရဲ့အထောက်အကူမရတဲ့တိလာဖြစ်တော့တိလာပတ္တပရမတတိလာပဲတိလာပဲဖြစ်ပြီးအဋ္ဌတိလာတိတ်ခါနဲ့ဝေးရတာပေါ့တမာတိပညာရိအာတုံခွန်ဆိုင်ပွားကြတာတွေလည်းတိလာအထောက်အကူမပါပဲပွားကြတာတွေဖြစ်လို့တော့ယူပအယူပတမာတိပညာတွေပဲဖြစ်ကြပြီးအဋ္ဌစိတ်တနဲ့အဋ္ဌပညာတိတ်ခါစရင်မဝင်တာတွေပဲဖြစ်ကြရတာပဲပညာရဲ့တခုဟာအကွယ်အပခံရသွားပြီဆိုရင်သူအားဖြင့်ဗုဒ္ဓဘုရားဖော်ထုတ်ခဲ့တဲ့မျက်စိမှလမ်းဖြစ်တဲ့မက္ကအရိယသစ္စာအကွယ်အပခံရတာဟာဗုဒ္ဓဘာသာသာသနာဝန်ထမ်းတွေနဲ့ဗုဒ္ဓဘာသာဝင်မိသားစုများဘလောက်နဲ့နာဆုံးရှုံးကြတာကိုမတွေးဝန်းစရာဖြစ်တယ်။ဒါပေမဲ့ဗုဒ္ဓဘာသာသာသနာဝန်ထမ်းများနဲ့ဗုဒ္ဓဘာသာဝင်များအနေနဲ့သူတို့မှာအရိယသစ္စာအကွယ်ပခံရတာကိုအရိယသစ္စာအကွယ်ပခံရပြီလို့မသိတဲ့အထိရှိကြတယ်။သူတို့အရိယသစ္စာမသိတာကိုမသိမှန်းပင်မသိကြတဲ့အထိရှိကြပြီဖြစ်တဲ့အတွက်အပြုံးမပြက်အပြုံးမပြက်ကြော့ကြော့မော့မော့ပင်ရှိကြတယ်။ချူလိန်ဆုပ်ပြီးပြုံးပြော်နေတဲ့ကလေးပမာအားမရစရာမြင်ဝင်မယ်။သူတို့ဥထိတ်ရွတ်ပန်ဆင်နေကြတဲ့အရိယသစ္စာတွေဟာအရိယအဖြစ်တပေါက်လောက်တောင်
ชาไม่ไหนนะจ๊ะตัวเราช่วยงูไม่มีเหมียวสั่นเลยตัวนี้น้องบัวไม่เอาใจอะไรพี่อะไรพี่เนี่ยเลี้ยงอย่างนี้ไม่พี่ดอกกุศลดอกมาพี่เนี่ยเลี้ยงน้องบัวไม่พี่ไม่พี่ดอกอย่างอะไรน้องเลี้ยงน้องบัวเลยคุณแม่ไม่สาดีพี่ดอกไม่สาดีที่อะมาเนี่ยเจ้าเว้นตะคุ่มหูละแต่เรื่องไม่เขียนอะไรบ่ ไม่สาดีที่เจ้าก็ไม่เขียนดูอ่ะแต่มาดีที่ลูกไม่ยากอะไรแต่มาดีที่ไม่ใช่ดูอ่ะจุยยินแต่มาติงกับบ้าพี่อ่ะจุยลูกไม่ยากเลยไม่สาติงกับบ้าเลยพี่อ่ะมาเลยที่ลูกมีจุยเลยไม่สาพี่นี่จะมาหรอกเปลี่ยนนี่จูซานูจานเนี่ยสิทารีเลยไม่สาเลยเป็นมาเมกะเรียดสาลูกพี่อ่ะมาเลย นี่สิมาเรื่องจังพี่เด็กเมื่อกี้เรียดสาเปียกส่งเขียนดูฮะเป็นเรื่องในตัวมาเลยส่วนยาวเรื่องนี้ลูกพี่อยากเรียนเรื่องเดียนตัวเสียเรื่องไม่ใช่ดูเลยเรื่องจังเมื่อกี้ใส่ดาวิกาแกนดูเลยนี่สิมาเรื่องจังเมื่อกี้ไม่ได้แกนดูฮะส่วนยาวเรื่องจังเมื่อกี้ไทยเด็กแกนดูปอแต่เรื่องนี้สิมาแกนไม่ไทยเด็กก็ส่วนมิวแกนดูเลยอากูดูแกนก้ามายูบะ ยูบารูบากูดูกันนี่อารมณ์เลยไม่สาดีที่สุดเลยปาลีสก้าช่วยยิ้มพอบเบียนเนี่ยอันนี้สุดเลยเนี่ยมาสก้าเนี่ยถ้าดูได้เป็นเชียสก้าพี่เด้อันนี้ช่วยยิ้มพอบเบียนดูฮะช่วยยิ้มเลยช่วยยิ้มพอบเบียนพี่ปีโป้แต่ไม่สาดีกับบ้าพี่ได้เลยอันนี้เอาช่วยบ้าช่วยยิ้มพอบเบียนดูฮะเปลี่ยนอยู่เนี่ยจะดีจะมุกันตีละแม่เดียกางกางสู้สู้ไม่สาดีพี่ปีโป้ ที่รู้พี่ตัวลงละตรีเนี่ยตมารีดีอาทุกอมละอารมณ์ไม่จับพี่เด็กช่วยยิ้มพอบเบียนเนี่ยลงละช่วยยิ้มพอบเบียนเนี่ยตรีเนี่ยช่วยยิ้มพอบเบียนเนี่ยตมารีดีเลยมันเลยพี่อะไรที่รู้ไม่จับแล้วเป็นบีไม่จับแม่แล้วชาวแล้วจะดูวิหารไม่ยุติไม่พิเศษมุนารียาเนี่ยยุติพิเศษมุนารียาพี่ดูวิพี่เด็กเด็กตัวบ่ฮะป้าพี่เด็กลูกไม่ตีไม่พี่จ้ารู้ไหม ขันซาเจสูสูวาวานิขันซาเจกังกังกันกันที่นั่นแม่ที่จารอเลยขันซาเจสุริยาดูฮะนารียาขันซาเจกังยาดูฮะอริยาที่รู้มาจ่ายแต่จังตุรุอริยาแล้วฮะขันซาเจกังมีพิเศษแกนุลูกดาวเลยขันซาเจกังมีพิเศษแกนุฮะกูดูแกนุพิเดที่แกนุมีอะไรลูกลูกที่ตัวดูฮะอริยาเว เนเน่เวลูนั่งดีลูกไม่ดีดูอ่ะเรียมไม่ดีเวเรียนหน่วยเวลูไม่อยู่ใจปู่ด้าป้าด้าตาด้าวันนั้นเรื่องอารมณ์เวที่ใดไม่อยู่ใจที่ใดไม่จิตตรงใจที่ใดเด็กกาเด็กกามาเหงาหัวเบี้ยวตรงเต็นนารีเล่ลูกใจที่ลูกหัวเบี้ยวจะดีเนี่ยเด็กกาเด็กกามาเหงาหัวเทิงเบี้ยวเทิงเบี้ยวจังเบี้ยวเลยลูกแม่ลูกนี่เจ้าฮะ ตาดน้าวันนี้ท่านนี่เจ้าลูเลยไม่อยู่ใจเด็กกาเด็กกามาเมียกาเลยตาดน้าวันนั้นเมียกาที่ลูทิ้งไปจังไปเรื่องลูเงี้ยลูดาวแข่งอยู่ในอ่างสวาเรียดดังเงี้ยสวาอุยเยอุมาทิ้งไปจังไปดูนิบุนิเซียวจังไปดูนิบุพี่เด็กจังสูเรนิเตปีที่สาวปีใจสันติงเงี้ยซีรีเลยปีใจแต่หาตาดน้าอเมริกันนั่งบุยนิบุเงี้ยจะเมียลูเลยเด็กกาเด็กกามาอยู่กาแข่งใจ ตัวกูจังไปจ้าดูเมียฮะลูกเมียดูเวลาเล็บปั้นดูเวลาตัวกูไม่ติดจ้าวตัวกูจังไปนี่เรื่องอะไรก็ที่เรื่องเล่นเรื่องล่าเล่นเรื่องล่าเล่ตัวกูไม่ติดจ้าวตัวกูจังไปนี่จ้าเลยตาดน้าเว้นเรื่องอะไรตัวกูจังไปนี่เรื่องเล่นฮะเล่นเรื่องแม่เนี่ยจังไปนี่เรื่องเล่นเรื่องที่นี่เราไม่ติดดูเมียพี่จ้าเลยพูดจาตาดน้าดูอันนั้นจะเว้นอะไร เสียดกันนับยาลงเลี้ยงมาเจนเลยนี่จ้ารู้เลี้ยงแต่ไม่ตีรำเขาตัวเลยลุ่นแรงเลยลงลงไม่ตีตัวเนี้ยพี่จ้าเสียดมีอะไรยาวเย็นเต็มมือเลยสวยถูดูเช่นตามเนี้ยสุดเลยได้กูตัวนี้เลยแรงฮะลุ่นแรงพี่เด็กด้วยกูมาลุ่นแรงไปไหมตั้งนี้มาลุ่นแรงมาเลยสุดเลยเสียอีเช่นตามนี่จ้าตัวเนี้ยพี่จ้า ดูพี่เป็นแม่เสียดกันนับยาลงเลยเนปเปิลเล่นช่องนี้ใจยะช่องนี้ใจยะเลยเลี้ยวตะขาตะขามาเจ้ามาเนี่ยนัดดีวารีเสียอยู่ตะขาวพี่เป็นแม่เจ้ามันเต้นเนี่ยขาเนี่ยจูยิ่งเป็นลูกเตี้ยเสียเนี่ยเป็นลูกเตี้ยตะขาวพี่จ้าได้เลยไม่ใช่เลยเจ้ามาเนี่ยดีวารีพี่จ้าเลยขาส่วนยี่ตัดดีเนี่ยจูจูเกิดดีมีเจ้ามีเลี้ยนเลยอะไรวันเจ้ามีวิววาจ่าเลย
ဘလူးတရေဖြစ်တဲ့အခါမှာတော့တက်ဖြက်လူရဲ့နိုင်ထက်မှုကြီးကျူးသူများဖြစ်ကြရတော့တာပဲဒီသူတို့ရဲ့လောကဟာအတန်းစားကွေးပြားပြီးတိုက်ပွဲများနဲ့မငြိမ်းမချမ်းဖြစ်ရတော့တာပေါ့ဒါကြောင့်အာနာဇက်ကိုဖြူဖြက်ဖို့ပေါ်ပေါက်လာတဲ့ဗုဒ္ဓဘာသာအတွင်းမှာအာနာဇက်ဟာတက်ဆင်းဝင်ရောက်တော့တယ်ဗုဒ္ဓဘာသာတာနာဝင်တန်းကိုဘယင်းနဲ့ဟူတန်းတွေကအုတ်ချုပ်ဖို့မှာမတော်မလျော်တယ်လို့
ုဗုဒ္ဓဘာသာသာသနာဝန်ထမ်းများအတွင်ဖွဲ့စည်းဖို့အသစ်တစ်ခုတွင်းကြတယ်။ဂိုင်းထောက်ဂိုင်းဥဂိုင်းကျုံနဲ့သာသနာပိုင်လို့ပဲ။ဒါဟာဗုဒ္ဓဘာသာသာသနာဝန်ထမ်းများအတွင်အာဏာဆက်ဝင်ရောက်နိုင်အောင်အုပ်ချုပ်သူများကအညာတက်ပြီးလိုက်ကြတယ်။ဂိုင်းထောက်ဂိုင်းကျုံဂိုင်းဥဂိုင်းကျုံတို့အစစ်စစ်ပြောဆိုလို့မရတာဆိုရင်သာသနာပိုင်ကပြောပြီးသာသနာပိုင်ပြောမရတာဆိုရင်ဘယင်းနဲ့မင်းမှုတန်းများကအရေးယူကြဖို့ပဲဒီလိုလုပ်တာမသိမြတ်ဘူးညင်စရာမရှိတယ်လို့ဖြစ်တယ်ဒါပေမဲ့အဲ့ဒီသာသနာပိုင်ဘယင်းကခန့်ပြီးဂိုင်းကျုံစလာပြီးသာသနာပိုင်ခန့်လာပဲဘယင်းဟာဗုဒ္ဓဘာသာသာသနာရေးမှာသာသနာဝန်တန်းများရဲ့ဘယင်းအဖြစ်သာသနာပိုင်ခန့်မှုဘယ်ကအခွင့်အာဏာရတယ်လဲဒီအမေအတွက်အပြည့်မရှိတာဟာမသိမြတ်ကြောင်းထင်ရှားစေတာပဲ။ဘယင်းဟာသာသနာပိုင်အဖြစ်သိမြတ်သူတာခတ်မှာပါလို့ရော့ရော့ပေါ့ပေါ့စဉ်းစားရင်ဖြစ်နိုင်ပါလေ။ဒီစဉ်းစားတဲ့အတိုင်းဟုတ်ကောင်းလဲဟုတ်မယ်ဟုတ်ကောင်းမှလဲဟုတ်မှာပဲ။ဟုတ်ချင်ဟုတ်မဟုတ်ချင်ဒီသူ့မှာခန့်ပိုင်ွဲ့ဘယ်ကမှရထားတာမဟုတ်တာပဲ။ဒီလိုဘယင်းကသာသနာအတွင်းကိုသာသနာပိုင်ဆွဲခန့်လိုက်တာဟာဘယင်းအာဏာဆက်ကိုသာသနာအတွင်းဝင်ရောက်နိုင်အောင်တွင်းလိုက်တာပဲဖြစ်တယ်။ဒီလိုသာသနာအတွင်းဘယင်းအာဏာမတွင်းရင်သာသနာအတွင်းအငင်းပွားတာတွေအတွက်သာသနာပြတ်မှာကိုမလိုလားလို့အာဏာတွင်းရခြင်းဖြစ်ကြောင်းအကောင်းမြင်စရာလည်းရှိတယ်။ဒါလည်းမဟုတ်တာပဲဖြစ်တယ်။သာသနာဟာဓမ္မဆက်လေးပတ်မှုပဲဓမ္မဆက်လေပတ်အောင်ဆောင်ရွက်ကြသူသာသနာဝန်ထမ်းတွေမှာဝိဝါဒတွေရှိနိုင်ပေမဲ့ဒါကိုဖြေရှင်းနည်းမရှိတာမှမဟုတ်တာပဲဒီရှင်းနည်းတွေနဲ့ရှင်းလို့မလင်းဘူးဆိုရင်ဒါကလေးမှမရှင်းနိုင်သူတွေကဓမ္မဆက်လှည့်လို့မရနိုင်သူတွေဖြစ်ရမယ်ဓမ္မဆက်မလှည့်နိုင်သူတွေပြက်မှာကိုမပြက်အောင်ထင်းစရာပါလို့တည်းစားစရာဟာတူးပုတ်နေလို့စားစရာတာဝန်ကိုမယူနိုင်တော့ဘူးဆိုရင်စားစရာထဲ့တဲ့ပကံတန်တန်ကလေးငှဲ့ပြီးစွန့်စရာကြီးပြစ်တဲ့နေရာမပြစ်နိုင်ဖြစ်နေဖို့မရှိဘူးမဟုတ်လားဒီလိုပဲသဘောထားရမှာဖြစ်တယ်ဓမ္မဆက်လှည့်နိုင်သူတွေဟာသူတို့အတွင်းဖြစ်ပွားတဲ့ဓမ္မဆက်မလှည့်နိုင်သူတချို့နဲ့ဖြစ်တဲ့ဝိဝါဒမျိုးလောက်ကိုကိုယ်တိုင်မဖြေရှင်းနိုင်ကြအလင်းပဲမရှိနိုင်ကြဘူးဗုဒ္ဓဘာသာသာသနာဝန်ထမ်းတွေကအစည်းအဝေးမြောက်တဲ့အစည်းအဝေးကဓမ္မဆက်လေပတ်အောင်ညှိနှိုင်းပြီးဘယ်ငင်းပွားမှုဝိဝါဒဆွဆွဲမှုအယူဝါဒတွေဖြစ်ဖြစ်ညီညွတ်စေနိုင်ကြတာပဲဒီလိုဖြစ်ပေမဲ့ဗုဒ္ဓဘာသာသာသနာဝန်ထမ်းတွေဟာဓမ္မဆက်လှည့်နိုင်သူတွေမဟုတ်တော့ရင်ဘယ်ဝန်ထမ်းအစည်းအဝေးကမှညီညွတ်စေတာကိုမဖြစ်စေနိုင်ကြတော့ဘူးပေါ့ဒီလိုသာသနာဝန်ထမ်းများအတွင်းအငင်းပွားမှုဝိဝါဒဆွဆွဲမှုအနုဝါဒများကိုညီညွတ်စေဖို့အာဏာချက်ကိုဆွဲသွင်းရတော့တာပဲဒီလိုတွင်းတဲ့အခါသာသနာဝန်ထမ်းတွေကဂိုင်းထောက်ဂိုင်းဥဂိုင်းကျုံနဲ့သာသနာပိုင်ခန့်ပြီးအာဏာဆက်ကိုသာသနာအတွင်းတွင်းတာမဟုတ်ပဲဘယင်ကခန့်ပြီးအာဏာဝင်လာတာပဲဘယင်ဘက်ကမြင်ကြည့်ရင်ဒီလိုလုပ်တာမှန်ကန်တာပဲဗုဒ္ဓသာသနာဝန်ထမ်းများဟာဓမ္မဆက်သာပြည့်နေပေမဲ့အခြားအားအစွမ်းတွေအများပြားကိုပိုင်ဆိုင်ကြသူများဖြစ်တယ်အတွေ့အကြုံဗဟုသုတတွေကိုအများဆုံးလိုက်စားခွင့်ရပြီးပြည်သူရဲ့ဥထိတ်ရွယ်ပန်စင်ခံရသူလည်းဖြစ်နေတယ်မဟုတ်လားသူတို့ရဲ့ပညာဗဟုသုတတွေကိုပြည်သူအများထံပြန့်ပွားဖို့အတွက်သူတို့ကိုပဲအသုံးချရလိမ့်မယ်ပြီးတော့ပြည်သူတွေကိုဆိုးပုံကန်ချားလာတာပြီးမလုပ်ဖို့အတွက်လည်းသူတို့အဆုံးမဩဇာဟာအသုံးချတာပဲဒီလိုသူတို့ကိုပျောက်ပြက်လွင့်ကျဲသွားမှာကိုမဖြစ်စေချင်ရဘူးပေါ့အရင်တွေမှာဓာလန်လေးများလက်နက်တပ်ဖွဲ့တွေနဲ့တိုင်းပြည်ကိုအုပ်ချုပ်ထားနိုင်တဲ့အာဏာရှိကြပေမဲ့အာဏာဟာရုပ်ပိုင်းဆိုင်ရာပဲဖိနိုင်တယ်။လူဟာရုပ်ချင်းရှိတာမဟုတ်ပဲစိတ်လည်းရှိတာဆိုတော့စိတ်ဖိနိုင်တာမရှိရင်အမြဲတမ်းဓာလန်လေးများလက်နက်တပ်ဖွဲ့တွေတုံးနေရမှာဖြစ်တယ်။ဒါဟာမလိုလားအပ်ဘူး။ဒါကြောင့်
Tinya bahu tu dari lila si bubi time yu pian wi so ma ni tu nya mui ta ya me. Wenji amat ji nya wu ucho mu ana adwa mui mu ta ya de ala pite. Dilo dong cha lu dong cha mu mui mu ta yi tu ru wu ku ana se au yao dwe ma pime su ra peye nya se mu bu lu me pi pu. Amai ka sa piata ni lang de su re saka shi ra we. Tadana wenda chen ye me pi shi na ine ninko mu piata na ha idu a nya ye ninko mu piata na pi la na ye. Idu piata na ha nandwen piata na pi lu ya za pali mu lu si na na we. Tadana tadana dwen ga ana se gu pi yi nga chukai lai da we. Pi yi nga ma chukai me tadana wenda au chi ga se sen tebi ana tu dao na wu lu ta yi ye. ဒီနေ့မှာသူတို့ထူထောင်ထားတဲ့အာနာဟာဘယင်အာနာကိုရှင်မလာဘူးမပြောနိုင်အောင်ရှိမယ်။တိုင်းပြည်ကြီးတစ်ခုအတွင်းမှာတိုင်းပြည်ငယ်တစ်ခုအတိဆောက်ခံတယ်လို့ဖြစ်เสียရှိရပါတယ်။ဒီလိုဘယင်ကလည်းသူ့အာနာကိုသာသနာအတွင်းဝင်အောင်သွင်းလာတယ်။ဒီလိုသာသနာဝင်တဲ့များအတွင်းအာနာအသွင်းခံရတာဟာဘယင်များရဲ့လော်လီချက်မဟုတ်ပဲသာသနာဝင်တဲ့များရဲ့ကုသဝင်ဖြစ်တဲ့ဓမ္မဆက်လေပတ်တဲ့တာဝန်ပြောက
Dajang Sabi Lui Mya Bia Wu Edi Khe Mya Ga Tad Na Wun De Mya Yi Chut Yu Su Ke Ja Ra Be. Edi Sabi Lui De Ma Dhamazan Le Pem Mu Sanya Sabi Ha Edi Khe Dui Ma Piu Ke Ja Re Sabi Lui Ye Masu Zalau Ya No Me Phyase Ya Si Da Dui Ya. Eda Raun Dage Ren Dhamazan Le Pem Mu Sanya Ho Kya Wu Man Re Ao Si. Paramat Sanya Kao Bia Che Tchu Le Pa Li Wu Nya Ma Pien Ja Ra. Eri Pali Wu Su Lu Jep Pya Ja Da Ri Be. Yeni Buddha Tadana Wenda Nya Iya Tisa Amman Nya Ja. Demenza Lepa Mu Sanya Sabi Yi Ta Ri Ra Le. Kurang Tira Wu Yi Ta Re Yi Ta Miu Mho Da Dri Ya Le. Tu Pama Pura Re Su Zi Pya Ni De Lu Miu Pilu Re. Niro Le Petu Gu Pa Ti Zi Jin Lu Tien Pya Re Su Le Yue Jem Miu Mishi Re Po Miu Le Dri Ya Le. Tegero saayi le sura tenki ta ne sakha piyo raave. Sakha piyo ya ma na thang duu piyo duu ga tizi jina ti toa wu yeje shi shi piya raave. Piyo ro piyo le petu ti gu ma ma ho gu. Cha duu ni ti le me lu lo lu ma piya gu. Nao biro le piyo ro piyo le ku ti ra wu piyo ra ma ho gu. Tui u ra piyo le sura mu le lo lu ma piya gu we. Adi lu piya ye sakha ta mo ya mu. Pembat na thang jinsiya mephe pulu piyo ya me. Sa yi ta le di luwe, sa tinggane wengi sa di niya de luwe phe me. Lu le nge phe pye dwi ne masa maha phe ni me. Uda wada da na wina miya ha ki sa sebe priya sa bili u te yu le lugu lu cha le. Sa da twa cha duwi le shi cha le. Turu alo nini ha sa piyan ten bivu sa ten da miyan mwire sa ten da isi aro ri luk twa cha ra ve. Piro turu ha viniya sikan u lai na nai da miya lai na ni thai ne luk nyan u le luk cha re. Viniya sikan tai lai na nai zong turu ha. Tika si zong turu lu le turu mayu cha re. Tadana wene chen chen ati bhe wengkhan piyo cha yo ne matha nai ne winiya sikan riu lai na ni me tikha si du ki ati ma piyo ya ra me. Dilu winiya tikha si ao ni ra u dhamma nu dhamma patipa lo da lu nyen cha ra tui ya re. Tadana wene nriya nipa ne mabhu lu la ya gao man ti bhi lu le lu la cha ra ve. Lu la ya gao man ti bhu tadana bang sa wene su gire ra ve. Asa so saunya re saunbo ha, taka la wadda dukha netarana nipanata tisi karanathaya, karanathaya iman katawan kahatawa babisita man bandi lu yusu gedu jive. Nang le tau shau taungsu lwa dai ma, nipan mabu yao ya wa nu ilu nirang yula ke hura ve. Nibbana Mabuha Turu Pandai Me
ဒီလိုဖြစ်ပေမဲ့နိဗ္ဗာန်မတ်ဖို့ကိုအဲ့ဒီဝန်တန်းတွေမသိကြဘူးပဲဒီအရိယာသစ္စာနှစ်ပါးသာမကပဲကြံတဲ့အရိယာသစ္စာကိုဖြန့်ကြတဲ့ဒုက္ခနဲ့သမုဒယအရိယာသစ္စာကိုလည်းမသိကြဘူးသမုဒယဟာယူနန်းမှုရဲ့နာမည်ပဲဒုက္ခဟာမလုတ်ကောင်းတာတွေလုတ်တာရဲ့နာမည်ပဲမဂ္ဂဟာမလုတ်ကောင်းတာတွေမလုတ်ဖို့အယူနန်းတွေပျောက်စေတာရဲ့နာမည်ပဲနိဗ္ဗာန်ဟာမလုတ်ကောင်းတာတွေငြိမ်းတာရဲ့နာမည်ပဲဒီလေးပါးတည်းကဘယ်တစ်ပါးတိတိကြံသုံးပါးပေါ်မှာပဲဒါတွေပေါ်ရင်နိဗ္ဗာန်ရောက်ချောင်းချင့်မိမှာမလွဲပေါ့ဒီလိုမချင့်တာဟာနိဗ္ဗာန်ပန်းနိုင်စိုက်စင်ကစိတ်လက်မပါပဲစိုက်ကြလို့ပဲနိဗ္ဗာန်ဟာတန်တရားဝတ်ကကြွရာဆိုတော့တန်တရားဝတ်မှမတိပဲနိဗ္ဗာန်ပန်းနိုင်ကိုဘယ်စိတ်ဘယ်လက်ပါနိုင်ပါမလဲကံမတိတော့လေတန်တရားဘုမတိပြီပေါ့နောက်နောင်ဘဝကြီးခံယူတဲ့မိစ္ဆာတွေဝင်နေမှပဲကံကလည်းဘယ်လိုတိလို့ရတော့မလဲဖြစ်ပြီပေါ့ဒါကြောင့်သူတို့ဟာနိဗ္ဗာန်ရောက်ချင်ကြပြီနဲ့နိဗ္ဗာန်နဲ့နိဗ္ဗာန်ရောက်ကြောင်းလမ်းမက်ကကအပြောက်ခံနေရပြီနိဗ္ဗာန်မရောက်နိုင်အဖြစ်ခံကြရတယ်နိဗ္ဗာန်ရောက်ကြောင်းမက်ကမတိကြပြီနဲ့မတိဘူးလို့သူတို့မတိကြဘူးနိဗ္ဗာန်ရောက်ကြောင်းလမ်းမက်ကကိုတိကြတယ်လို့ထင်ကြတယ်ဒါကြောင့်သာသနာဝန်ထမ်းတချို့လောက်ကပဲအဲ့ဒီနိဗ္ဗာန်ရောက်ကြောင်းလမ်းမက်ကကိုကျင့်ကြတယ်။နိဗ္ဗာန်တွေ့တယ်လို့တော့သူတို့ထင်ကြတဲ့အဖြစ်ရှိတယ်။ဒါပေမဲ့သုံးခန်းတိုင်အာရကျေနပ်တဲ့အထီးတော့ရှိကြလာတာမတွေ့နိုင်အောင်ပဲ။အဲ့ဒီလိုတွေ့တာကိုပဲပြတတ်ဖို့စခန်းကြီးတွေထောင်ထားပြီးပြပေးတဲ့လုပ်ငန်းလုပ်နေကြတာပဲ။သာသနာဝန်ထမ်းယာနုံ95ကျော်လူက95ကျော်လူကတော့ပါနဲ့တည်းပဲပြောရမလားမင်းအဲ့ဒီနိဗ္ဗာန်ရောက်လဲမက်ကကိုမလုပ်ကြဘူးစာတင်ပြီးတာစာတင်ယူတာတရားဟောတာကြောင်းထိုင်တာပဲလုပ်ကြတယ်သူတို့ကတော့အဲ့ဒီနိဗ္ဗာန်ရောက်ကြောင်းမက်ကဟာမကျင့်နိုင်တော့ဘူးလို့စိစစ်မိသူကစိစစ်မိပုံရတယ်မစိစစ်မိသူကလည်းရှေးခါကစပြီးစိစစ်မိသူတွေနောက်လိုက်ပြီးမကျင့်ကြတာဖြစ်မှာပဲဒီလမ်းကြောင်းမက်ကဟာစိစစ်မိဖို့အလွန်ကောင်းတယ်ဒီမဂ္ဂရဲ့အစအဆုံးမဂ္ဂင်ဖြစ်တဲ့တမာဒိဋ္ဌိဆိုတာယုတ်ဉဏ်ဖြစ်ပြည့်မြင်တာဆိုတော့ယုတ်ဉဏ်ဖြစ်ပြည့်ဟာဒုက္ခအရိယသစ္စာရဲ့နာမည်လို့လုပ်ပြီးယုတ်ဉဏ်ဖြစ်ပြည့်မြင်တာဟာဒုက္ခအရိယသစ္စာမြင်နေပြောတော့တာပေါ့ဒါမြင်မှတော့ယုတ်ဉဏ်မုန်းရမှာပဲယုတ်ဉဏ်ဖြစ်ကြောင်းကိုဒုက္ခသမုဒယအရိယသစ္စာလုပ်ပြီးပယ်တာပဲဒီလိုပယ်တော့ယုတ်ဉဏ်ဖြစ်သိမ့်ပြီးငြိမ့်တဲ့ယုတ်ဉဏ်ဆုံးတယ်လို့ပြန်အဲ့ဒါဒုက္ခနိရောဓအရိယသစ္စာရောက်တယ်ပေါ့ယုံဉဏ်ဖြစ်ပြတည်တဲ့တမာဒိဋ္ဌိကဒုက္ခနိရောဓဂါမိနိပရိပရာအရိယသစ္စာပေါ့ဒါလို့လို့ဒီရောက်တယ်ဆိုရင်ရောက်မှာပဲပြောရတယ်ရောက်တော့ဘာဖြစ်တယ်လဲမေးပြီးဒီအမေးကိုဖြေရလိမ့်မယ်ဒီအဖြေဖြစ်ကိုနိဗ္ဗာန်မျက်မှောက်ပြုတာပေါ့ပြောသူတွေဟာအုံနောက်နဲ့သူတွေပဲဖြစ်ကြမယ်အုံနောက်ရှိသူကဒီအဖြေကိုလက်ဆောင်ကြလိမ့်မယ်အုံနောက်ရှိသူတွေအနေနဲ့ယုတ်ဉဏ်ဖြစ်ပြငြိယာဟာနိဗ္ဗာန်မဖြစ်နိုင်ဘူးလို့မြင်ရမှာပဲ။ဒါဖြစ်နိုင်နေဆိုရင်နိဗ္ဗာန်ဟာကြောက်စရာဖြစ်လိမ့်မယ်။ယုတ်ဉဏ်ဖြစ်ပြငြိယာစီရောက်သူဟာလူကိစ္စတွေကိုစောင့်ရွက်နိုင်တဲ့အရေးချင်းတွေလူမှာမရှိတော့သူဖြစ်လို့ပဲ။လူကိစ္စစောင့်ရွက်နိုင်တဲ့အရေးချင်းတွေဟာယုတ်ဉဏ်ဖြစ်ပြတွေဖြစ်လို့ပဲ။လူမှာရုပ်ဖြစ်ပြမရှိတော့ရင်စားခြင်းသွားခြင်းမြင်ကြားတွေ့သိခြင်းတွေမလုပ်နိုင်ဘူး။နာမ်ဖြစ်ပြမရှိရင်လည်းခံစားမှတ်သားတုံ့ပြန်တွေးခေါ်လုပ်လို့မရတော့တာပဲ။ရုပ်နာမ်ဖြစ်ပြငြိမ်းသူဟာမတည်လို့အသက်ရှင်နေလဲရုပ်ကလည်းအဖြစ်ပြမရှိလို့တုံ့လို့။နာမ်ကလည်းအဖြစ်ပြမရှိလို့ဘာမှမခံစားမမှတ်သားမတုံ့ပြန်မတွေးခေါ်ပဲတည်နေကြမြ။ဒီအဖြစ်ဟာအဖြစ်ကောင်းတဲ့ကို့အဖြစ်လား။အဖြစ်ဆိုးတဲ့ကို့အဖြစ်လား။ဒီဖြစ်ဟာမျှော်လင့်စရာရှိတဲ့တဏိမိတ်တအဖြစ်လားမျှော်လင့်ချက်မဲ့အာနိမိတ်တအဖြစ်လားလို့လိုလားရမဲ့ပဏိဟိတအဖြစ်လားဆက်စုပ်ရမဲ့အပဏိဟိတအဖြစ်လားအနှစ်သာရမဲ့တုံညအဖြစ်လားအနှစ်သာရရှိသာရအဖြစ်လားဗုဒ္ဓဘာသာမှာပါဏတ်ကြတဲ့သာသနာဝန်ထမ်းတွေဟာပါဏတ်ကြသူများပြီးပြီးဒါကိုပြေးကြည့်မနေကြပဲတွေးကြည့်ပြီးတိကြတယ်ပညာရှိအတွေးဟာပြည့်ကြည်တာတဲ့မှန်နေဆိုတယ်ဆိုတာမဟုတ်လား
ยุคนั้นพี่เป็นส่งยาอยากพี่จีดูเลยฮะยุคนั้นพี่เป็นส่งยาอยู่กูเลยจะอยากเขียนยามียุคนั้นพี่เป็นส่งยาเด็กนิมยอกาเอ็ดยุคนั้นพี่เป็นส่งยาเด็กพี่กูไม่มีนายเบเอ็ดเลยเสียนิมยอตัวนี้จะดูยาพี่จ้าปานนี้จ้าเลยตาหน้าวันนั้นวิกาเลยปานนี้จ้าเลยเลยอยากพี่จีดูยามาเทมันอังดูจีวี ดีในแบงยาวเจ้าเลยไม่กล้าวไม่ชอบเจ้าวิเมตช้าเบลังชอบยาเมลูที่จาราโรพงเจ้าสาบีรีวูเตียนยูยาเลยเตียนจ้าเบียเลยพอพิโอยาเลยสมายาเลยสุราเลยในแบงยาวยาเจ้าเตียนจ้าเจ็บปริยดีวูลูยาราวิเวอันนี้เตียนจ้าเจ็บปริยกาเลยเตียนจ้าเจียบีเลยกูกูรันอันนี้เตียนจ้ายาอยู่ทาร์เรตันพิมามลูลานีราสุโรตุมยาวิวูพิเอาเนจ้าบุเลยไม่ได้โดนไหนเลยสิจ้าดีโรปริยเตียนยูวูเตียนจ้าเบมูพอพิโอมูวิอาสิ่งเล่มบาเวว่าเจวิโกเตียนยูวู
mi wadana pa lulu phi zia shi de. Tichu ga le kudu ya mi bawa gaung aung lulu po. Tichu ga ro sa dama jo ja mi pongji nai ma phi lulu phi du le phi ma ve. Daria mai me ra vi ve. Pariya ten ja bi mu ten yu mu kopyo mu ye yue je man si yao pu lan wu mamien no lu ve. Jimanje mishi de lan wu toa ni du ha toa aam shi du ve. Eri du ha be lan wu pao toa ya mle, pe toa ya mle, pa ma wu mle du ve. Tadana wunan to u ane ne toan to du ve. Agi ye tu mla, en tau mla, bari se mla, be no gu mla. Mandan yumla, bau siya lumla, daya idasin bidin homla, peyoga siya lumla. Dari tenja bidu lumla, biduga lumla, tipin saidu lumla, telisan wimidu lumla, yangwe kweza lumla, nyamaza sasa sari ten bidu lumla. Tamainu tenchari tipani ten bidu lumla, daku doyai libi sasari ten bidu pimla. Senzi minzi di mo akaku ni ten bidu pimla. Tanyi bi kabi lomla, teman lomla. Daria, luyi luya pite etwe, luhu dawan libe. Tadana wintane duwiye dawani mhojawu. Di dawani ha, luhu wintane duwiga tanja yame dawani pite. Luhu wintane duye dawani wu tadana wintane bejang tani jala le. Tadana wintane tanyame dawani wu mati ya ga sare piyo yame. Tadana wenan riha priya guwe ten yujen pucha din hopyo jemya fi wudole. Priya ka piore riya tisa gu po ang po nai amashi pini jare. Tadana kurai le riya pi ang malo nai jare. Tadana sika tu miya ule sika cha tu miya ule riya pi lemanyo nai shi jare. Tiro bha pi mam pi duha bha lo mam lo duwe sure ta. Tadana wenan riha lo le me ri pi jare. Bama mpye duwa bama ato maja du pite tai moga puri ta lu piyo yare alaga lu pite kanyabu shi du miyabe pite jare. Tadana wenan riha yao jya gao niwe. Tiro alaga lu pite ma kanyaliyang ku dawen mati le tire dawen tanya mawe sure ni ne lungu dawen ni tanja dora rawe. Lungu dawen mandamya ha ucho du me suya rui anasa lepa mu atwe ma dawen neji pita rave. Lungu dawen nevu tadana wendan rui ha wentan jaro tadana wendan rui dwe anasa dwe na le kanya do rabo. Uda tadana wendan tan jabu sui. Tadana wendan rui dwe anna dwe kanya raha tadana pita rave. Tadana wendan niya lulla duwi piya maga ma lulla jaro rave. Tadana wendan niya tadana dawen me tanja me suyi ne si ta kanya liya mashi duwi pijare. Gabama gadali kriyan niwu jiyin karinan niya nene ma shira tinayne. Buddha vada tadana roye pe ma dawen ha lukha de adre nesha chok nao nire ana zadwiwu chi piya puwe. Lumiao du apie sure wimodi neban pipo bo. Akuro lureu lumiao ao.
文坛里家的大的那文坛里的阿南是奥表表冒里家呀的数落大的那大文啊表松看里呀的撇的。第六数落单笔来念哪啦呗。单笔嘛欧洲读呢欧洲看笔读不离不卡撇笔数一把撇的嘞。胸难带家的不背包胸读看难读三呗。比如嘞胸读啊没得呀难读啊得呀呗。大家的理想老家的地段是哪位不理不可批价度那屋一边得的亚路西部高哪波都好欧洲度来不好欧洲看比度来不好度波那大家的那文章批亚马呗大家的那文章哈得的亚路批西个人欧洲度来欧洲看路也被不理不可批批没人是哪样没事批没都那样过那样一边带他哈对将是老亚拉里呗这些路啊大约没批不大一面第六大一面是由大一面的那些困世大一面的那些亚拉呗后来把他的那位男女哈大一路男女啊没后家的啊路目大位母贪少你家都得批家吧呗大家啊那些奥马呗啪啪冒你亚吧呗这个年三十个人变样因为国门开始这个大的那文章里啊我就读阿那些不一样啊别别冒细给家呀吧的。因为我就读入奥马的第一名差吧的。大卫没一定给我就一下我就读呢我就看路家嘛路有来归边里的铁路我就看路有铁的。大的那文章里啊我就读因为我们路拉着别的家拉你细给的。大嘞家里一片没好的欧洲看路不干路家啦呗。轮了比你妈比妈肉欧洲度娘个都入屋套看嘞大的那文呢会一片地面比他的单个会细的。欧洲度呢欧洲看路撇的不离不看嘛欧洲看路啊嘞。都入套看嘞大的那文呢会呢三那边是家的。欧洲度套看嘞大的那文呢会呢七片大路家的。马萨拉克尼玛比玛马萨拉的巴迪的西德路的那一路大的那文章会无机缘没有那一年不乎大的那文章面会一片会被比的差不大把大的那文章会没细节啊属于阿那他的会被他的大的那文章会的个这些人呢属于欧洲读入阿那我那些没批个批困不比欧洲读书啊，大的那文章呢，设备必须在那输赢，大的那文章会里个必须每年比较要往上越他。马阿拉欧洲读苗有比读个没几没那三那边为票差价的，那里一看嘛，大的那文章里嘞比读呢就八价的，然后大的那会是里个没大难个，他为没马萨拉的票价的，那里大的那会了没票给钱。但不如啊那个人没有归物啊那等比那我的苏亚欧洲的。他的那文章里啊欧洲看地图不敢没见那家伙。那我的苏亚我不但你够着那路家的。刚刚他的那文章里我等个这么一看的汤姆呢攀比汤姆那过来的。他的那文章里对啊那在对看你亚马路他撇太的撇呗。欧洲度娘阿那拜那么好的那拜那一年那拜那一年你妈你家的提拉瓦拉大的那文章里细家的呗。诶那里个留言都不没看呀无波。诶的留车来那里留呗波。欧洲度阿那么拜那大的那文章啊他的地里啊罗干摩利亚提拉瓦拉大的那文章里波。都不啊留留归家呗呗。都如一桌路牛的不然那里啊嘛没事家都里呗大的那文章今天有地了都娘家都里呗一定那一个大的那文章里啊不得你够是那路他看呀都这场那一个大的那文章里啊不得我够是那路比色散高那么好大呗色散也色散都如大的那文章里啊但个亏目呢别随了看呀嘛呗大的那文章里的时间为你啊那是一场没事的呗。也嘛不得把他打的那文章里啊为你啊我打的那的书书为了上你家里面。这个里啦第四家的没好下午。那是他为上院你家的啊得地看的。
ဒီလင်္ကာကသာသနာဝန်ထမ်းကိုအာရမပြုသူအတွက်မြတ်သာသနာဝန်ထမ်းတွေကပတ္တနိကုသနာလုပ်ရကောင်းမှမတိကြဘူးမြတ်ဗုဒ္ဓဘာသာသာသနာဝန်ထမ်းကိုအာရမပြုသူတွေအတွက်ပတ္တနိကုသနာလုပ်ပေးကြဖို့တခြားနိုင်ငံကသာသနာဝန်ထမ်းများထံတောင်းဆိုရကောင်းမှမင်းမတိကြသူများဖြစ်ပြီးကျောင်းကျမ်းနဲ့နေကြတဲ့မဟုတ်လားမြတ်ဗုဒ္ဓဘာသာသာသနာဝန်ထမ်းများဟာဓမ္မသာသနာမရှိတော့ဘဲဝိနည်းသာသနာရဲ့ သာသနာအတွင်အာနာစက်ဝင်ပြီးအာနာစက်ရဲ့ခြေလေခြင်းတလူခြေလေတာကိုတမိုင်းဟိုးရှိကအစပြုပြီးခံလာရသူများဖြစ်ကြတယ်။ဒီတိုင်းဆက်သွားကြရင်နောင်အတွက်လည်းမျှော်လင့်ချက်မရှိဘဲတိုင်းပြည်အတွက်ဝင်တက်ရမယ်ဝင်တို့ကြီးဖြစ်တဲ့လိန်ကသာသနာဖြစ်ပဲတည်နေတော့ဖို့ရှိတော်တယ်။သုံးသက်သူဓမ္မဝိဟာရဆရာတော်ရှင်ညာနာ